Wow, ပြီးခဲ့တဲ့ရက်ပိုင်းကဒီယုဂကဂျင်ညာချက်တစ်စောင်ထုတ်တယ်နော်အထူးသဖြင့်ဒါ DNA လေးစီကိုပို့တယ်လို့ကျွန်တော်တို့သိရတယ် DNA လေးကလည်းဒီစာကိုရရှိကြောင်းသူတို့ confirm လုပ်တယ်ပေါ့အတည်ပြုတယ်ပေါ့အဲ့မှာဆိုလို့ရှိရင်သုံးထားတဲ့စကလုံးအသုံးလုံးကစာတော်တော်ကိုယင့်တည်နေနော်ဥစားသခင်တယောက်ကကျွန်တယောက်ကိုပြောတဲ့ပုံစံမျိုးနောက်တစ်ခါကျတော့ကိုယ့်ရဲ့ colony ကိုပြောတဲ့ပုံစံမျိုးပေါ့လေဒီထားပြီးတော့ပြောဆိုတာကိုတွေ့ရတယ်ပေါ့ဒီပေါ်မှာတရုတ်ကကျွန်တော်တို့မြန်မာဒီတအားပေါ့နော် DNA ကိုပေးတယ်ဆိုတော့လည်းပဲဒါကကျွန်တော်ညွှန်းတော်လိုက်ရင်တည်းဆက်ဆက်နေတယ်ဆိုတော့ဒီပေါ်မှာဆရာတို့တယောက်ကအမြင်လေးလည်းသုံးသပ်ပြီးပါအောင်ပြဟုတ်ကဲ့ကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကိုမျိုးကျွန်တော်အားလေးနေနေဝင်ဆွေးနွေးမယ်ဟုတ်ကဲ့ဆရာဟုတ်ကဲ့အညာပါလေအညာပါလေဒီပိုးရုပ်နဲ့ပတ်သက်လို့အခုနောက်ပိုင်းဝိုင်းပိုင်းတော်တော်များများလေးဝိုင်းပိုင်းတော်တော်များများရှိတော့နိုင်ငံရေးကတော်တော်လေးအညာနိုင်ငံရေးအချိန်မြင့်လာပြီဟုတ်ကဲ့အဲ့ဒီကပြည်သူရဲ့အညာပြည်သူလူနဲ့တော်လှန်ရေးလူငယ်တွေအားလုံးကတိုးတဲ့ပတ်သက်လို့ကဒီလိုဟာမိုနီဖြစ်နေတာဟာမိုနီဖြစ်ရဲ့ဆိုတော့ကျွန်တော်ပြီးခဲ့တဲ့ကျွန်တော်ရဲ့ clip မှာပြောသလိုပေါ့ကွာတရုတ်တာအဲ့လိုစက်ပြီးရုံမအောင်မဲ့ဆိုရင်တရုတ်ကလေကျွန်တော်တို့ဗမာပြည်ကိုဟိုပထမတကောင်းတည်းကကျူးကျော်တာနော်ပထမတကောင်းတည်းကတရုတ်တွေဝင်လို့ပထမတကောင်းပြက်တာပကံကိဒီဘက်နောက်ဆုံးစေပြူရှင်ကြီးကိုတရုတ်တရားကျူးကျော်လာတရုတ်ကဗမာပြည်ကိုကျူးကျော်လာအခုမှကျူးကျော်လာမဟုတ်ဘူးစေပြူကြီးကမှဗမာတရားပြုတ်ကိုပြန်နိုင်တယ်သူတို့ကျူးကျော်လို့မရဘူးဒီဘိုးဘိုးနိုင်ငံကိုလာတိုက်တော့လေအနွယ်သားနေပကံနေပြီးတော့ဗာစစ်တီ၄သိန်းလွတ်တယ်ဆိုတာတမိုင်းမှာပေါ့ကွာတရုတ်တရားအဆက်ဆက်အဆက်ဆက်ဗမာပြည်ကိုကျူးကျော်ခဲ့တာနော်အဲ့ဒါကြောင့်တော့ရန်စားအခုကတော့ဒီအညာကျွန်တော်အဓိကအညာဗမာတွေနဲ့ပဲနှိစက်ခဲ့အလုံးစင်းနေပြနေတဲ့ကိုမျိုးပါတိုင်းနားကြိုက်မယ်ကျွန်တော်တို့ကငငယ်ကကျွန်တော်တို့ငငယ်တော့တရုတ်ကမှအရေးကြီးကိုကျွန်တော်တို့ငငယ်မြင်လိုက်တယ်ဟုတ်ဒီသမိုင်းလဲကျွန်တော်တို့ကသိတယ်ဟုတ်အညာမှာပြည်သူနဲ့အညာပြည်သူနဲ့တော်လန်လူငယ်လေးတွေနဲ့ဒီလိုစိတ်ဖြစ်တယ်ဟာမိုနီဖြစ်နေတယ်ဟုတ်ကဲ့အဲ့ဒီအတွက်ပါကိုင်းနားကြိုက်မယ်ဆိုတာကတော့ကျွန်တော်ဒီကလစ်မှာအဲ့လောက်ပဲကျွန်တော်ပြောတော့မယ်ကွာနည်းနည်းရိုင်းသွားမှာဆိုလို့ဟုတ်ကဲ့အညာကပါကိုင်းနားကြိုက်ဖို့အသည့်တရုတ်ကိုရှိတယ်ဆိုတဲ့အကြောင်းပေါ့ဘာလို့တရုတ်ပေါ်စီကိုပြောတာပေါ့နော်ကိုယ်နိုင်ငံရဲ့ပေါ်စီကိုပြောတာဟိုတရုတ်ကရိုးရိုးတော့တိတ်ကြုံပြောတာမဟုတ်ဘူးကိုယ်နိုင်ငံရဲ့ပေါ်စီကိုအညာကလည်းပါကိုက်ရင်နားကိုက်မယ်ဆိုတဲ့အကြောင်းအစဉ်သိရှိနေဆိုတဲ့အကြောင်းအားလုံးကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ကအများနဲ့ဟိုလက်ကုပ်ပြီးတော့ဆွဲဆွဲထားရတာမလုံနဲ့အိုးမလုံနဲ့အိုးလုံးလို့မဖြစ်သေးဘူးနိုင်ငံရေးအဲ့ဒါနဲ့မပြီးသေးဘူးအဲ့လိုရှိတဲ့ကိုမျိုးရဲ့ကျွန်တော်အိုက်ကိစ္စနဲ့ပတ်သက်လို့တော့အညာနဲ့ပတ်သက်ပြီးတော့ကျွန်တော်တရုတ်နိုင်ငံအစိုးရကိုဒုနာဆိုရအောင်ကျွန်တော်အဲ့လိုဖြေပြမယ်။ဟုတ်ကဲ့။အသိရှိတဲ့ဆိုတဲ့အကြောင်းကိုကျွန်တော်အဲ့လိုပဲဖြေပြရစီ။ရေပြရနေ။ဟုတ်ကဲ့။ဟုတ်ကဲ့။ဆိုတော့ကျွန်တော်တို့ဒီကဘာမှာကြည့်လို့ရှိရင်လေဒီဟိုကဇာရှိမဆိုတဲ့ပုံစံမျိုးပေါ့နော်။ဆိုတော့ကကျွန်တော်တာလီဘန်ဆိုလို့ရှိရင်သူကအကြမ်းဖက်သမားလို့သူတို့ကြီးညာခဲ့တာပဲ။ကျွန်တော်တာလီဘန်ရဲ့အကြမ်းဖက်မှုလုပ်ရက်တွေကိုကျွန်တော်ထောက်ခံလို့ပြောတာမဟုတ်ဘူး။ဒါပေမဲ့သူကသူ့ဇာကိုပြတဲ့အခါမှာအမေရိကန်လည်းသူ့လေးစားတယ်တရုတ်လည်းလေးစားတယ်နောက်ဆုံးအစိုးရအဖြစ်လက်ခံပြီးတော့ဖြစ်လာတယ်ပေါ့ဆိုတော့ဒီဇာရှိမှဖြစ်မယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးဆရာကမ်ဆာအားလည်းဆက်ပြီးဆွေးနွေးပြပါဒါကျွန်တော်တို့ကနိုင်ငံတကာနိုင်ငံကိုဆက်ဆံတဲ့အချိန်ကျတော့ဒီပလိုမေစီကြကြတော့ဆက်ဆံဖို့တော့လိုဆိုတော့ဒီ UN အစိုးရကိုကျွန်တော်တို့ကစီးနေသေးလို့ပဲဒါတရားမှုဟုတ်ကဲ့ဆိုတော့ဒီရွှေလီရွှေလီမြို့ဆိုတာကျွန်တော်တို့ရှမ်းနဲ့ကချင်တွေကကိုပိုင်ဦးချခွင့်ရနေတာဖြစ်တယ်ဘခုအစိုးရကိုကိုစားမပြုတ်ဆိုတော့ကျွန်တော်ရွှေလီတို့မန်ရှိသူရဲ့ဌာနချုပ်ကမန်ရှိပါဘောနော်ကျွန်တော်တို့ဒီဒေဟုံလို့ခေါ်တယ်အဲရှမ်းနဲ့ကချင်ရဲ့ကိုပိုင်ဦးချခွင့်ရနေတာဖြစ်တယ်ဆိုတော့ဘေရှမ်းမဘေကချင်မအဲလို့ထုံးမှာမို့ဆိုတော့ဒီဒေဟုံလို့ခေါ်တဲ့ရွှေလီဒီကချင်နဲ့ရှားရဲ့ကိုပဲဥချခွင့်ရတဲ့တာဖြစ်တဲ့အတွက်ကြောင့်တရုတ်ကကချင်နဲ့ရှားကိုကြော်ပြီးအဲ့ဒီအမိန်ထုတ်ပိုက်ခွင့်မရှိဘူးဟုတ်ကဲ့ဆိုတော့ဒါဒီအတုဖြစ်တယ်ဟုတ်ကဲ့ဒီဒေဟုံလို့ခေါ်တဲ့ဒီမန်ရှီရောယင်ချန်းတို့ဟုတ်ကဲ့
ကျွန်တော်တို့အခုဒီလိုက်စာဟုတ်ပဲကတော့ဟုတ်ကဲ့အာကျန်ဖုံတို့အဒီဟုတ်ကဲ့ဝန်တင်းတို့ရွှေလီတို့ဆိုတာကချင်တဲ့ရှမ်းကသူကအခေယာဖြစ်တယ်အဲကြောင့်ကျွန်တော်တို့ဒီရင်ချမ်းတို့ဘာလို့ဝင်သွားတဲ့ချိန်မှာဆိုတော့ထိတ်ဆုံးမှာသူကကျူဆူလိုက်လေးဆိုတာကျူဆူပါကြီးဆိုတဲ့ဇာတာကိုထိတ်မှာကချင်ဇာတင်ထားတယ်တမျိုးလုံးရှိတဲ့ဓာတ်တိုင်တွေကိုမနှောတိုင်နဲ့လှုပ်ထားတာဖြစ်တယ်ဆိုတော့ဒုတိယမှာမှာ तू ကတရုတ်စာက तू က second class အနေနဲ့သုံးတာဖြစ်တယ်အဲသူတို့ကဘာဖြစ်လို့လဲဆိုမင်းတို့ကိုမင်းတို့ကိုကုပိုင်အဲအုတ်ချုပ်ခွင့်အနေနဲ့ပေးထားတယ်မင်းတို့ကခရရင်နဲ့မပေါင်းနဲ့ဒေါ်လာရဲမလုံးနဲ့အဲ့လိုမျိုးပေါ့ဆိုတော့ဒီရွှေလီနဲ့ထုတ်တဲ့စာကြီးအတုတာဖြစ်တယ်ဒါတရုတ်အစိုးရမဟုတ်ဘူးဒါသူတို့ထုတ်ပယ်ခွင့်မရှိဘူးတရုတ်အစိုးရတွေရွှေလီကိုတော့ငကောင်းအဒီရင်ချမ်းကိုတော့ငကောင်းအမန်ရှိကတော့အတုံးချပြီးမှမြန်မာနိုင်ငံကိုစာထုတ်ခွင့်မရှိဘူး။ရွှေလီဒီကချင်နဲ့ရှမ်းရဲ့ကိုပိုင်ဥချုခွေရကချင်နဲ့ရှမ်းဆုံးဖြတ်ပိုင်ခွင့်အောက်မှာရှိတဲ့အတွက်ကြောင့်ဒီစာတွေအတုဖြစ်တယ်။အစ်မဟုတ်ဘူး။ဘ ਹੁ အစိုးရတာထုတ်ပိုင်ခွင့်လည်းမရှိဘူး။ဘ ਹੁ အစိုးရတာအဲ့လိုမျိုးသွားလို့ရွှေလီအစိုးရလို့ပြောလို့မရဘူး။ရွှေလီအစိုးရကသူကရှမ်းနဲ့ကချင်အလက်အလက်ဖြစ်တယ်။ဥမာကချင်ကဟုတ်ပြီတရုတ်နိုင်ငံကြီးဆိုင်ဝန်ကြီးဌာနမှာအဲ့ဒါလည်းပတ်သက်ပြီးမေးတဲ့အခါကျတော့တို့ကမငင်းဘူးဆိုတော့ဝန်ခံတဲ့သဘောဖြစ်မနေဘူးလားဆရာအာ तू မတိဘူးထင်တယ်ဒါ तू နဲ့လည်းဒါဘူခိုနဲ့လည်းမဆိုင်ဘူး तू လည်းမတိဘူးအဲဆိုတော့ဒီနည်းနည်းဟိုတို့ကနိုင်ငံတနိုင်ငံမှာအဲ့လိုပြောပဲခွန်မရှိလို့ပဲဟုတ်ရင်ဟုတ်တယ်မဟုတ်ရင်မဟုတ်ဘူးပြောရတာဆိုတော့ဒါဒီဒါဆိုင်ဝါဖြစ်တယ်အဲဒီစာဘူးသူလူသူမနော်မဒီဘူးမင်းအွန်လိုင်းရဲ့လူတွေထုတ်တာလည်းဖြစ်နေတယ်တရုတ်နဲ့ကျွန်တော်တို့ဗမာအဓိကယုံဖန်တီးချင်လို့ပေါ့အဲ့လိုမျိုးလည်းဖြစ်နေဖြစ်ကောင်းဖြစ်ပါဘူးဟုတ်ကဲ့တော့ကျွန်တော်တို့ဒီကျွန်တော်တို့တောင်ကြီးညီလာခံပေါ့နော်တောင်ကြီးညီလာခံ60နှစ်မှာတောင်ကြီးညီလာခံလှုပ်နေချိန်မှာတို့ကတရုတ်ဗမာအဓိကယုံဖန်တီးတယ်ကလားဗမာ90ကျော်မှာကလားဗမာအဒီကယုံဖန်တီးတယ်အဲပြီးမှကျွန်တော်တို့ထင်တာမြင်တာရှိအောင်မိခလာမှာပေါ့နော်မွတ်စလင်တွေနဲ့ကျွန်တော်တို့ဗုဒ္ဓဘာသာတွေအဒီကယုံဖန်တီးပြီးမှလမ်းကြောင်းသွဲတာပေါ့လမ်းကြောင်းသွဲလေးရှိတယ်ဒါဒီစစ်အာဏာရှင်တွေတသက်လုံးလုပ်ခဲ့တာရတယ်ဖြစ်တယ်ဥပမာအခုလေရင်ဘုံချဲတယ်ဆိုပါတော့လေရင်ဘုံချဲဆိုလူတွေကဘာကိုတော့အာယုံဆက်ဆို Dragon Fly ညက်ကြီးအငါတို့မရှိတာမရှိတယ်ငါတို့ရှိနေရလားငါတို့ပြစ်ချမယ်တော့ပါတော့ငါတို့ညက်ကြီးညပြီတိုးဝဲတိုးဝဲတာဝန်ထမ်းဆောင်နေပြီတော့လေရင်ပြစ်တနာရှိပြီတော့ရှောက်ပြောတဲ့အန်ယူဂျီကိုဝိုင်းဆေးဝိုင်းဆေးတဲ့အချိန်မှာဒီရဲ့ဘွဲမှာဆိုတော့အာယုံလွဲတယ်လို့ခေါ်တယ်မဟုတ်တဲ့ဟာကိုတို့ကပိတ်ချပြီးမှပြီးသူကိုအာယုံလွဲတယ်လွဲလို့အယံကောင်းတယ်ကျွန်တော်တို့ဗမာလူမျိုးတွေကတကယ်ဆိုဗမာကလူလေမဟုတ်ပါဗမာကလာဗျာဒီလားဗမာလေတယ်ဆိုတာကရင်ကူးမှုတော့ပဲရှိတယ်အဲ့ကြောင့်ညီပင်းဘောကအများဆုံးဗမာကလာမလီဘူးဗမာတွေကအရင်အားကိုကိုလင်းလို့လင်းစားမလဲမဖြစ်ဘူးဗမာအချင်းချင်းလင်းလို့အကောင်ဆုံးကျွန်တော်ကဗမာကြောင့်ခေါ်တည်တယ်ကျွန်တော်ဗမာဆန်စားဗမာရေတောက်ပြီးကြီးလာဗမာတော်ထဲမှာနေပြီးကြီးလာဆိုတော့ဗမာတွေကိုလင်းလို့အကောင်ဆုံးဗမာကျွန်တော်တို့ဗမာရအပင်းအပိအပေါ်ဆုံးလင်းလို့အကောင်ဆုံးငါတို့ဗမာတို့လာအမြဲတိလာမင်းကြည့်ပါအောင်ကမင်းမြောင်ပိုင်းကဘာမှမနေတနေ့မှချီရှင်းပြောရကကြီးကခွေးတော်ဖြောင်းမရေးတတ်တဲ့ငါတို့ရဲ့ညီကိုငါတို့နေဦးတော်လာရင်မှလင်ချသွားတာကွာမင်းပထမလိုက်ဒုတိယလိုက်ဆိုပြီးအတုံးချသွားတာတကယ့်ကိုဗမာတွေလက်နဲ့ကြိုက် PDF တွေကအတုံးချခံတာငါတို့ဗမာလာဗမာလာမင်းနာကြအနာရမှာငါတို့ဗမာကိုတိတ်လေပြီးတော့ထင်တဲ့ဗမာတွေလာတယ်နေဦးတော်လာရေးကွာဒါလောက်ပတ်စံတယ်မင်းတို့တောက်တောက်လေးလူတဲ့ပတ်စံတယ်မင်းတို့ဗမာတွေလူတာသူများတော့အင်ွေဖို့သူများနိုင်ငံချားသွားဖို့သူများလေရင်စီးသူများတိုက်ခန်းကားဖို့သူများကားဝယ်စီးဖို့သူများသားသမီးပါ international ကြောင်းတက်ဖို့မင်းတို့ဗမာတွေလူတာလေနေဦးတော်လာရေးကြီးဆောင်ွယ်ဖို့မှမဟုတ်တာအဲ့ဒါကိုလာအမခွဲလူလေလို့ခေါ်မလားဗမာလာတယ်တော်ဟုတ်တယ်ကဲကျွန်တော်ရောက်ဖကျွန်တော်ရောက်ဖကျွန်တော်အမျိုးတော်လာတယ်ဆိုတော့
ये बोल को बिहार को खोला यापा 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 बियो तीयो को सिया सिया बाय बाय लाइ वाले वाले यापा ये बोल को बिहार ओ नांगे रे सुना हो चिना तो बहुत मज़ा เอ้ยอะไรเอ้ยอะไรเลยโหตุ้ยจ่องทุเนี่ยเปียนาไก่เลยสรุปว่าจนตะโบไม่จ่าปองจ้าติเตดูเนี่ยเปี้ยซ้องไกลเลยสรุปสกากูจ่องต้งเตจินะจนอ่ะติอ่ะมั้ยเมนต้งบัดลุกว่าอเป็ดลุกว่าชีรากุนควายชับแล้วว่าไม่ไปแล้วว่ากูควายเมนาเข้าတော့ไม่ไก่นะกูดูเนี่ยว่าตะหาเสร็จตัวหลุดเลยสิไลฟ์ก็ไม่เจอเนี่ยลุกไหลอ่ะ โอเคโนเสียจริงๆโนไลซาชิมาดูอ่ะลีซ่าล่ะดิเที่ยวเนี่ยทุดีละกองเว้ยยะพ่อจรอะคู่จรรุดิกัมบลูล่ะบาล่ะดิยะเป็ดปิเลปูล่ะปิเลบูปิเลบูตรงนี้ดิๆปีตูเพ่ปามะล่ะเดชานีเล่นเนี่ยไก่ตัดดิวพั้นล่ะดิปิมาทะมิงกว่างารุเยปีดิยะปิงารุเคยเยรัวซิซีเยซาดิ ที่ตะท้องซ่าริวอย่ากองๆหมู่ๆจุ้ยเลยกว่ากองๆหมู่ซ่าเลยกว่าจุ้ยท่าเลยกว่านี่บาปิโลขอล่ะเลยกว่าเปลี่ยนลุบไปละมะล่ะโคเจ็บไม่ตูเนี่ยต้ายปีกูลุบไปละตรุกูดีบาเลจีนีบาคอนเวนชั่นเนี่ยอัญญีเนี่ยทิ้งๆท่าน่ะเมงารู้เยบ่อတော့มะซ่าได้อาซ่าซ่าตรุกูจุ้ยเลยบาเปล่าตรุกูโหสิตงบ้านเนี่ยมะพ้าเนี่ยงาเปล่าลุบไปละตั้วมาซิโคเจ็บไม่ตูเนี่ยနိုင်ငံကိုลุบไปละ ပြောပါတေသွားလာပေါ့ဘာဖြစ်လို့သူများလည်း16ရေးတယ်တည်ရမလားတုံပန်းနေတာဖန်ခိုင်းဆရာပြောပါပြောပါဆရာဝမြင်းအဲ့ဒီအညာတပေါင်းစုပေါ်ပေါ်ရေးအတွက်လိုအပ်ချက်တွေနဲ့စင်ခေါ်မှုတွေပေါ့ဘယ်လိုမျိုးပြည်သူကပူးပေါင်းပါဝင်လို့ရမလဲเนาะခုနဆရာပြောတဲ့ဂျီသပန်းကမ်ပိန်းတို့အဲ့ဒါလေးတွေစိတ်ဝင်စားတယ်ဆရာအဲ့ဒါလေးဆက်ပြောပြပါဦး ဒီကတော့ကျွန်တော်အညာကိုရောက်တာအခုဆိုတနစ်ခွဲရှိပြီပေါ့တော့အတွက်ပြီးအညာရောက်တာတနစ်ခွဲရှိပြီတနစ်ခွဲမှာအခုဒီဘက်နှစ်ပိုင်းမှာဒီအင်တာနက်တွေဝင်လာတာရေနောက်တစ်ခုကဒီဆရာမျိုးတို့လို့ခြေဖုံးကြီးတို့လို့အဲ့လိုမျိုးနိုင်ငံရေးအသိပညာတွေအရန်ပြောပေးလာတဲ့ခါကျတော့အညာကတော်တော်သိပါပြီသိသွားတော့အဲ့ဒီပါတီနောက်ခံတဲ့တို့မရက်တည်ဘူးတို့နိုင်ငံတိကိုသွားကြည့်နေကွာအညာအဲ့လို အသိရတယ်ပါတီနောက်ခံများကြီးဘူးအခုကပြဿနာအဲ့ဒါကျွန်တော်တို့အန်အန်ဒီကလည်းလက်ချက်တက်မစီဆိုပြီးတော့မှလက်တော့ရှိကဖြစ်တယ်ဖြစ်တယ်ဆိုပြီးတော့မှလက်ချက်တက်မစီဆိုပြီးတော့မှဟိုဒုတိယနိုင်ငံကနေတတိယနေစတုထဘယ်ကဘာလုံးတရင်တင်းစားတော့ရိုးတွေလိုက်ဖွဲ့ဒေါ်စုလက်ထက်ကသရောက်ဆက်ကဒေါ်စုတို့တက်လာတော့လေဝင်ကြီးဌာနတွေများလို့လေပတ်စံကုန်မှာဆိုတော့ဝင်ကြီးဌာနတွေကိုဒေါ်စုကချုပ်တာလေ အခုကလာပေါ်ရေးအစိုးရဆိုပြီးတော့မှတရင်တင်းစားတော့ရှိမယ်အစိုးရဖွဲ့တာဘာမှလည်းလုပ်တာမဟုတ်အညာမှာကလေးတွေကငတ်တယ်အခုကဝမ်းတာတာအညာပြည်သူလူထုကလည်းအဲ့ဒါကိုသိတယ်ကျွန်တော်ဟောပြောပွဲတွေကျွန်တော်ပွဲ20လောက်လုပ်ထားတယ်အဲ့ဒီမှာမောင်ဆောင်ကစကားလေးကိုပေါ့နော်ဗမာပြည်နဲ့ရှိတင်လားဗမာလဲတိုင်းရင်းလားဒါဒါတွေကျွန်တော်အများကြီးဆွေးနွေးတော့ပြည်သူကလေဗမာပြည်နဲ့ရှိတင်တယ်ဗမာတတ
တိုင်းသားတွေနဲ့လည်းအဆင်ပြေမယ်တိုင်းသားတွေကလည်းပါတီရေးငွေမပါတဲ့ပါတီနောက်ကဘက်ကရောင်းမပါတဲ့အညာသားတွေဆိုရင်တိုင်းသားတွေကလည်းကူမှာသူတိုင်းတိုင်းမှာရှိတယ်ဗမာလေးတွေကလည်းအလိုအပြန်လာကြအောင်အဲ့ဒါဆိုရင်အညာအဲ့လိုညီညွတ်ရင်ဒီပွဲကမကြခင်ပြီးသွားမယ်ပေါ့ဆိုအဲ့ဒါလည်းအလိုကသဘောတူပြီးတော့မှလေဟိုစိတ်မဲ့မထုတ်တာအလိုကလက်နဲ့တင်နေကိုကြီးနိုင်ငယ်ညီရှိတယ်ကိုမျိုးအခက်ခဲရှိတယ်ဒါပေမဲ့အလိုအမြင်ပေါ်မှာဒီအညာသားတွေရဲ့အသည့်တွေရာလေဒီကလေးတွေရဲ့တော်လိုင်းကလေးတွေရဲ့အသည့်တွေရာတန်မြင့်လာတယ်နိုင်ငံရေးရည်ချင်းတန်မြင့်လာဆိုတော့ကျွန်တော်ဒီပေါ်လို့နိုင်မယ်လို့ကျွန်တော်ပြည့်ဝယုံကြည်တယ်ဘာကြောင့်လဲအဲ့ဒါပေါ့ညီညွတ်မှုပေါ့အခုအမိုဒီသွားတဲ့လမ်းကြောင်းတိုင်း NUG သွားတဲ့လမ်းကြောင်းတိုင်းဆိုရင်အညာရှုံးတယ်အညာရှုံးတယ်အဲ့တော့ကလေးတွေကငါတို့ကရှုံးရင်ဒီမှာဆိုရင်ငါတို့ကအသက်ကားမှာကျိုးစင်တက်ရမှာဟုတ်ကဲ့အဲ့တော့ငါတို့ဒီညမှာဖြစ်မယ်ဆိုတာအလုံးကလေဟုတ်ကဲ့ဟိုအကုန်လုံးအစင်မှုဖြစ်နေတယ်ကွာကျွန်တော်အဲ့ဒီကြည်တောင်း project ရလို့အစင်ပြေတာနဲ့အဲ့ဒီပွဲကိုအလုံးမြင်အောင်လေကျွန်တော်ကိုယ်တိုင်ရှင်းတဲ့အထိကြည်လိုက်ပို့မယ်အလွဲသုံးစားမရှိကြ
အခုလက်ရှိ BNI ဘုံငါးတို့ရဲ့ဒီငကမြ project လေးနီးပညာ project လေးအဲ့ဒါလေးကိုလည်းကျွန်တော်ပြောနေတာနည်းနည်းလေးပူပေးလိုက်တပ်ပေါင်းစုရဲ့ပွဲအမြင်ကမင်းနီမနိညီမယောက်ျားနိညီမပါ15ယောက်မြောက်မရဖြစ်တင်းပိုင်ထားတာပြန်အမှန်တော့မင်းနီမ